အားလုံးပဲမင်္ဂလာပါ။အားလုံးပဲမင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ပြုဆိုလိုက်ပါရယ်။ဒီနေ့မှာတော့မြန်ရစာတွက်ပြီးကျွန်ုပ်နဲ့မြန်ရစာတွက်ပြီးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။ဒီနေ့မှာတော့ကျွန်ုပ်တွက်ပြီးကကျွန်ုပ်အပေါ်မှာအနိုင်ကျင့်လာတဲ့မသိမြင်ကိုဘယ်လိုအနိုင်ယူရမလဲလို့စဉ်းစားတွေးတောနေမိပါတော့တယ်။ထို့စဉ်တွက်ကတွက်ပြီးဟိုက်တောက်ခွေကျွန်တော်မပေါ့ခညာကျွန်ုပ်ကလွင့်စင်သွားတဲ့လက်ပြောင်အနိုင်နိုင်ပြန်ခုံရင်မုတ်ဆိုးကြော်တတိတွေကိုစူးစီးယူရတယ်။လက်တွေလက်တွေအေးပြက်ပြီးရှင်ပစ္စံရောင်မရှာနိုင်တော့ဘူးလား။အခုဘာနဲ့စားကြမလဲကတွက်ပြရဲ့။ထွက်ခိုက်ကျွန်ုပ်ရဲ့ထင်ရှားအောင်မြင်လာတဲ့အမေကိုခေါ်ကပြေးလာလို့မတည်မြဲစက်ကွက်မှာလွတ်ရတယ်။အမလေးညံရစားတွက်ပြရဲ့။ဒုနှစ်ယောက်လုံးကတော့ကအပူလုံးတွေကြွနေမှထင်ရှားလာပါတယ်။ဒုတစီကျွန်ုပ်ရဲ့ဥပဒေရုပ်ကိုမြင်ကစိုးရင်ကြောင်းကြမှုတို့ပြည့်ပြည့်သွားကြတယ်။တစိမ့်နားလည်အောင်ပဲကျွန်ုပ်ကိုပြောပြကြပါဗျာ။ကျမသားလေးမောင်ဗလာကိုပြန်ပြီးဆွဲသွားလို့ကဲပောင်းတွတ်ပြီးရဲ့။ဟုတ်ပါတယ်။ကျုံနှမ်းရွာကမုဆိုးကြီးတွတ်ပြီးဆိုတာမြန်ပြည်တလွန်ဖိတ်ဖိတ်တော့ကြော်ကြားလာတာမို့စုံမိကြီးရွာကတော့လာအကူညီတောင်းရတာပါခင်ဗျာ။ဟေ့မေခလူဆိုးကြီးဘုံမိုးသီးစီရစာကိုပြလိုက်လေ။အော်ဟုတ်ကဲ့ဟုတ်ကဲ့။ကျွန်ုပ်ကစောစောကမသိမြန်စုနေရဲ့ဘဝအောင်မိကမဟာသူရဲကောင်းကြီးဟန်မျိုးနဲ့မသိမြင်ရှိမှအခန့်သားနေရော်တယ်။၎င်းကတွတ်ပြီးအိုင်နေမယ်။နင်းနေအောင်ပေါ်ကတွတ်ပြီး။မေခါကစာကိုဘောလီအင်ကြီးအိတ်ထဲ၌ကကျွန်ုပ်ကိုပြီးတော့ကျွန်ုပ်ကကိုယ်တိုင်လမ်းမယူပဲ။ဘိုက်ကလေးဖက်ဆက်ဟိ။ဘိုက်ကလေးကအတန်ဒီအတန်ထားနဲ့ကျေလောင်စွာဖက်ပြပါရယ်။ဦးကျော်စွာနဲ့မေခါခမည်းတော်တာလီမောင်ဗလာကိုကျွတ်တို့ပြန်ပြီးဆွဲသွားပြီး။ဝင်ငါးတောင်းနဲ့လာရွေးပါ။ခုနှစ်ရက်အတွင်းမရွေးပါကခမရသားအလန်းကိုလာကောက်နဲ့ရဲတိုင်မဲ့စိတ်မကူနဲ့လာရမဲ့လမ်းမြေပုံပူးတွဲပါတယ်ပုံပူမိုးတည်အမလီတာလီရဲ့ဘဝဟာခုနှစ်ရက်အတွင်းဆိုတည်ရမဲတဲ့ဟိုင်အကျိုးနဲ့ကျွန်ုပ်ကပါဇက်အဟောင်းသားဖြစ်သွားတယ်မသိမြင်ကတမဟုတ်ချင်းမျက်နာကချင်ရမှချိုလာတယ်ဘိုက်ကလေးကသူ့ရဲ့အယုတ်ဆိုးစွာပူနေတဲ့ဘိုက်ကိုအတိတ်ပဲရှိရှိပွတ်နေတယ်သူတို့ဟာစယံပြီးတော့မသိမြင်ကကျွန်ုပ်တို့ကိုကြောတက်ကလမ်းယူပါတယ်။မတတဝါကငွေနဲ့ပတ်သက်လာရင်အင်ဒရီပြန်လာပါတယ်။မသိမြင်ကိုသာဆုလိုပါတယ်။စိတ်ချပြရစီဆရာတော့ဘုံမိုးတီးရိုးနေရာကစင်ကလိုက်ကူနားမှာလို့သိရတယ်။ညံရစာတွက်ပြီးစုံစားကန်းကနေတန်းပြုတ်လေပြီ။ကျွန်ုပ်အာယုံမှာကျွန်ုပ်တို့ကြီးရွာမှာလာပြတ်တက်တဲ့ဘီရိုရင်းမှအာနိုနင်ဂျာရှူဂန်ဂျိမ်းစ်ဘွန်စတဲ့ဇက်လိုက်တွေကိုမြင်အောင်လာတယ်။လင်မယားနေရာမှာကျွန်ုပ်ရဲ့ကတိကြောင့်စိတ်အေးချမ်းသာစွာပြန်သွားကြတယ်။မသိမြင်ရှင်းကုကုတော့ဘိုက်ကလေးခညာကျွန်တော်အစမ်းစကိုတိကြပြီမဟုတ်လား။မသိမြင်ကတဆက်ဆက်တုံရင်တော့လက်နဲ့ငွေနှထောင်ကိုကရင်အတန်တုံတုံနဲ့တိတ်ပြီးသားပါကုကုတို့ရဲ့။မိမဟူပြီးထိုအိတ်ထီးဟာမရှိမကောင်းရှိမကောင်းပဲ။မပေါင်းလက်ခတ်ပေါင်းလက်ခတ်တဲ့။အော်တန်ဝေကရစရာရယ်ပြီးတော့မှခံပြီးတော့ကျွန်တော်နဲ့ဘိုက်ကလေးကမောင်ဗလာကိုကဲတင်ဖို့လေးချိန်ကစင်မထွက်ခဲ့တယ်။ဆရာတော့ဆိုကျွန်တို့ဟာတော့ပြစ်တာသာကျွမ်းကျင်တာလူစိုးတွေနဲ့ဖိုင်တင်ချလို့ဖြစ်ပါမလားဗျ။ဘိုက်ကလေးအလေးနဲ့ပြောတဲ့စကားကိုကျွန်ုပ်ကမထီတရီပြုံးလိုက်တယ်။ဆရာတို့ကဘာဖြစ်လို့ပြုံးတာလဲဗျ။ငါပြုံးတယ်အကြောင်းလား။ဘိုက်ကလေး။ gain တို့ရမှာလာပြတဲ့ဗီဒီယိုတွေကဇက်လိုက်တွေလို့ပေါ့ကွာ။အာနိုးတို့ဂျိမ်းစ်ဘွန်းတို့လား။ဒါတွေကြကျွန်တော်ကောင်းမှတ်မိတယ်။အေးမင်းပြောတဲ့ဟာတွေကွာ။ဒီကောင်တွေရဲ့တိုက်ခွက်တွေနဲ့ဒိုးတိုက်ရရင်မကောင်းလား။ဟာဟုတ်ပြီဆရာတော့။အာနိုရန်ဘိုနင်ဂျာရှူဂန်တို့ရဲ့တိုက်ခွက်တွေနဲ့သာချလိုက်ရင်ဘုံမိုးသီးတို့ဖွဲ့ပြားကြသွားရမယ်။အဲ့ဒါပိုးကွာအကြံကောင်းရင်တစ်ချက်ဆိုတာ။လက်ပြန်ကစားနင်ဂျာတင်းနှန်းစမယ်။ကျွန်ုပ်တို့ဆရာသပည့်ရဲ့ဓာတ်ခုတ်တန်ကတတော်လုံးညံ့နေပါရယ်။အဝတ်စားများဇက်ဖွဲမှာငှားယူခဲ့ခြင်းဖြစ်ပါရယ်။ဘိုက်ကလစ်ကလက်နက်ပုံးတွေသုံးသလိုမြန်ရစာတွတ်ပြရဲ့အရှောင်းတိန်ကလည်းပြည့်ရသေးတက်လာတယ်။ကျွန်ုပ်ကလက်မှတန်ဆူးများဖြင့်ပင်စီအခောက်ကိုရှိုက်ပြီးကြောင်တကောင်တို့ပေါ်ပါစွာတက်တယ်။တပည့်ကြီးလည်းထူနေ၎င်းပဲ။လက်မမြဲသောအခါပြုတ်ကျချေပြီ။အောက်မလီတေးပါပြီဗျ။လေ့ကျင့်ခန်းပြီးဆုံးတော့နင်ဂျာဝတ်စုံနဲ့ပြေဆုပ်ကုန်းလို့ဇက်ဖွဲ့ကိုရောကြီးပြီးခဲ့ရတယ်။ဒီနေ့ကံမကောင်းပါလား။ကျွန်ုပ်တို့နှစ်ယောက်လည်းနင်ဂျာပြီးတဲ့အခါအာနိုးဆိုသူရဲ့နေ့တိုင်းမျက်နှာဦးမင်းနဲ့အစင်းချာတုတ်လင်းရပါတယ်။နှစ်ယောက်လုံးတုတ်လင်းပြီးတဲ့အခါကျွန်တို့နှစ်ယောက်တယောက်ကိုတယောက်ကြည့်ပြီးတော့လန့်ပြန်သွားကြတယ်။
အမလီတေးတေးပြီးမှသတိရပြီးတော့ရေမောကြတယ်။ကျွန်ုပ်ကစတဲ့အမိတ်ပေးပြီးပြေးရတယ်။ပြေးလူတယောက်ဟာတက်လွန်ကောင်းမှအမောလုံမှဖြစ်လို့အပြေးလေးချင်းရချင်းဖြစ်ပါတယ်။ဆက်တွေ့ရင်နေနေပေါင်းပြာမောလို့ကျွန်ုပ်တပည့်လုံနေပြီးတော့မောရတယ်လို့သူကြတော့မောတာပဲဟွန်းချိုးပြောထားမှအမောအတော်ပြေးမှကွန်မန်ဒိုစကားထဲမှာအာနုကိုင်နဲ့တန်ပေါင်းလောင်ချကိုကျွန်ုပ်ကိုင်းလိုက်ပြီးကျွန်တော်ရဲ့သွေးကနှစ်ထင်းရောက်သွားချင်ပြီဒီလန်ရှာထားမှခလုံးညှိလိုက်တော့လောင်ချားကရှေ့မှာမထွက်ပဲနဲ့အနောက်မှထွက်ကအနားမှာပြန်ကျတယ်။ဘိုက်ကလေးကခြေမာကြီးဟတ်တက်ကွဲရချေပြီသွေးအေးရဲဆက်ဆက်ဆက်တော့ရုတ်တရက်ပြေဟာပြေဟာစိတ်ချပြောင်ကြီးဖြို့တန်ပေါင်းလောင်ချားကြီးလည်းဘေးစီကျင်းရစ်ခဲ့မလဲမသိဘူး။အဲ့ဒီနောက်မှာတော့ပြောင်ခွေသွားတယ်။သူတို့တော်တဲ့လိုင်းဒီလိုကြီးပဲအထိတ်တန်ဒီနေ့ကံမကောင်းပါလားဘလို့ပင်ဖြစ်ပါစေကျွန်ုပ်တို့ဟာခိုင်မာသောစိတ်ဓာတ်ကိုမလျှော့ပဲကွန်မန်ဒိုစကားမှာအာနုလုတ်ခဲ့တယ်လို့ဘိန်းလေးဘိန်းမရှိရဲ့ကားကိုတောင်ပေါ်မှာတွန်းချပြီးရန်သူနောက်ကိုလိုက်ခဲ့တဲ့ဟန်အတိုင်းဖယားဖယားကျွန်ုပ်နဲ့ဘိုက်ကလေးနဲ့အချောင်းရှိပါကလိုက်နိုင်ဖို့အဲ့ဒီလိုကားစုပ်ကြီးကိုအတိဝက်လျှော့မှာတောင်းတောင်းပန်ပန်ငှားယူခဲ့ပြီးတောင်ပေါ်ခက်ခက်ခက်ခဲတင်ယူခဲ့ကအရှိန်နဲ့တွန်းပြီးတော့လေ့ကျင့်ကြတယ်โอ้อัมมะลิเฮ้ปะลุตอะเฮ้เฮ้กังกังท่องมาหลุตามะจูมะเป้ณีพินบอโกยောက်ยาเรจนุตโตลิจังงางาตัดส่งสันพยาเวกงยูวินจ้วซวาเฮ้จ้วยมิจาเรญัญยาซาตึบเป้เฮ้ไบคลีเดกว่าก้าบอรีร่อยอบีร่อเซียตึยเอรัมโบกะตะเมียงนอกมาตองเมี่ยวคွဲจาเรไอ้เมียงปาบาเรจนุกกะไบคลีเยตะเมียงละกันยูมาญีบงโกตาหว่าอยู่เคยาเรฮันกะร่ออเป้เวဒီလန်ကြည့်ထအောင်မမြေပေါ်ညွှန်းရလန်ခီးကရှေလျားလာပါပြီကျွန်ုပ်ရဲ့ကြုံတန်းရွာကလေးမှာများစွာဝေးကွာခဲ့ပြီထရေမူသမားများနဲ့ထိတ်တိုက်တိုးချေရာကျွန်ုပ်တို့ကိုမျက်နှာစိမ်းများမှန်းသိလို့ရန်စကြရဲဖက်ကရုံးနဲ့ဘိုက်ဘူးဒါပေတော့ကရုံးချင်းပြိုင်မလားပြောင်ပုံချင်းမာပုံချင်းဟဲ့လူတွေကိုလန်းကိုတွားကြပါဖြေရှင်းရနီးမှာတနည်းသာရှိလို့ကျွန်တော်ကဘိုက်ကလေးကိုမျက်စာပြက်ပြပြီကျွန်တော်နဲ့ဘိုက်ကလေးကဗီဒီယိုမှာပါတဲ့တရုတ်ကွန်ဖူတိုင်းမမီတမျှလေးကျင့်ထားခဲ့တဲ့တိုင်းမျိုးစုံနဲ့တိုက်ခိုက်ပြစ်လိုက်ရတယ်။နောက်ဆုံးဘလို့လုံးလိုက်မိလည်းမသိဘူး။အရမူသမား၃ယောက်လုံးလဲကျသွားတယ်။ငကိုကလေးကလဲကျင်ကျင်ဖြစ်နေအောင်အသေးဖွယ်ကျွန်ုပ်ကဝင်ကျွမ်းစွာနဲ့လာတဲ့ဘက်ကြီးသွားကြစို့။အိုကေဆရာတော့ကျွန်ုပ်တို့ကမြေပုံညွန်းတိုင်းခရီးချမ်းကိုခက်ခဲပင်မစွာဖြတ်ခဲ့ပြီးတော့မြမမဆောင်လာတဲ့နေရန်ကြီးနဲ့ထိတ်တိုက်တိုးတော်တယ်။ဆက်ဆက်တော့ဖြစ်ပါမလားဖြို့ไอ้จ๋าเตกုံมาเพ่เมี้ยล่ะกว่าตองๆไม่ตัดหยาเตียวหลบไปจนกกะเสียหายพิ่นโลฮันโกโบตาပြောอ่ะเรจောက်ดูတော့ตုံးมิแกจาวินคันยามเด้แต่บิ่มะวิดีโอเท่มาတော့ดีสนซากันမျိုးฉิเกบูเรวิดีโอซินไลท์တွေตะนี้အတိုင်းစူးစားတန်းစားတက်ခဲ့ကြတယ်เสียတော့ရဲ့တပည့်ခံရတာမတက်တာဟုတ်ပြောเสียတော့အမြင့်ကြီးကြံသေးတယ်ပြောအောက်ပြမကြည့်နဲ့ဟေပြုတ်ကြသွားမယ်တချီမှာကျွန်တော်မှထေချော်သွားကြရမိယာကိုအလင်းမြန်လှမ်းဆွရတယ်။အိုးတော်ပါသေးရဲ့ဒုက္ခဆရာတော်တတိထားပြောတော်သေးတယ်ဆွဲเสียအစင်းသက်ရှိလို့ဒုတစေကျွန်တော်ဆွဲကန်ဆုံးမိတာကຫນွေကျိုးအဆွေးကြီးတာဖြစ်နေတော့ရာပြက်ပြက်ဖြစ်ကြပြီဖြို့ကျွန်တော်ယင်းထဲမှာစိတ်ငနေအေးညာသွားပြီးလေဟာနေထဲမှာတရင်ကလွင်မျောသွားတယ်။ကြောက်အလန့်အနဲ့နေရန်ကိုချိန်ဖန်းများစွာဆောက်ကန်မိပေမဲ့မမြေပဲပုံးပဲ့တဲ့ဒဏ်ရာများနေတာတလေးကွေပြုတ်ကြတယ်။ဒါပေမဲ့ကံကောင်းထောက်မှစွာဘိုက်ကလေးကကြောက်အငူဆုံးချမှညှက်တင်သွားပြီးကျွန်တော်ကိုမြဲမြံစွာဆွဲကင်ထားနိုင်ခဲ့တယ်။ဆရာတော်တတိထားပြုတ်ဆွဲဆွဲထားဘိုက်ကလေးဆက်ဆက်ဆက်တော့ကျွန်တော်မနိုင်တော့ဘူးဗျ။ဖယားဖယား။မြည်ကို့ဖြစ်ကိုမြင်လဲပါအောင်။မင်းမတော့ငွေ2000နဲ့စားလိုက်တောက်လိုက်နေမှာပဲနော်။ကို့ကို့မှာတော့ကျွန်တော်ပြုတ်ကြအံ့စစဲဗီဒီယိုထဲမှာဇလိုက်တို့ရဲ့ထုံးစံတိုင်းကျိုးကွင်းတကွင်းကြလာချေရအလင်းမြန်ယူပြီးတော့ဆွတ်လိုက်ရပါတယ်။ဘိုက်ကလေးကကျွန်တော်ကိုဆွဲကိုကလိုက်ပါလာတယ်။တောင်ပေါ်ရောက်တဲ့အခါမောဟန်နေပြီ။ဒါပေမဲ့ကျွန်ုပ်တို့အတွက်ကံမကောင်းပါဘူး။ဆွဲတဲ့သူတွေကဒီလိုဆက်ဆံလို့ဖြစ်ပါတယ်။မင်းတို့ဘာကိစ္စနဲ့တက်လာကြရလဲ။မှန်မှန်ပြောစမ်း။ကျွန်ုပ်ကအချိန်ကိုသုံးသပ်နေစဉ်ဘိုက်ကလေးကအထိတ်ထိတ်အလန့်လန့်နဲ့ကြကြကျွန်တော်တို့ငှက်တိုက်လာရှာကြတာပါ။ဟိုက်တိတ်တိတ်နေမှကျဘူးနော်မမှန်မပြောချင်ဘူးလားပြစ်ထည့်လိုက်မယ်ငါတို့ရဲ့စကန်ကိုလာဆောင်စမ်းတာမဟုတ်လားဟုတ်တယ်အဲဟုတ်ပါမဟုတ်ရပါဘူးဗျာ
ဒီနှစ်ကောင်ကျိုးချီထားလိုက်ဟဲ့ဆရာကြီးစီသတင်းပို့ရမယ်အာမတန်လို့မန်းလျှော့ရချင်ပြီဝမ်းကတချုံချုံစာလာတယ်ပို့ဆိုးတာကကျွန်တော်တို့ရှိမှထမင်းလာစားနေကြချင်းပဲဆက်တော့သူတို့စားလာမြင်တော့ပို့စားရဲပြောတိခံပိုက်ကလေးတိမြင်ကတော့အခုလောက်ဆိုရင်စားလိုက်တောက်လိုက်နေမှာပဲနော်။အော်မိမမိမဆက်တော့ရေဘီရင်ကဟုတ်ဘူးတယ်ဗျကျွန်တော်လက္ခဏာမှာအာယုလမ်းပြောင်းနေတဲ့အသက်မသေးဘူးကြံပါဦးအရေးတဲ့ဘီရင်အာကိုပြီးစိတ်သက်သာနေဘိုက်ကလေးကိုကျွန်တော်ဒေါကံမိတယ်ဆရာကောင်းတဲ့ဘက်မပီးသားလိုက်တာကျိုးကအတော်ဝင်တင်းတင်းကြပ်ကြပ်ချီနှောင်ထားတယ်ဟိုဒီလှည့်လည်းမရအောင်လွန်လန်းကခတ်ချေပြီလာပြေမို့ဝင်းကျင်ကိုအတန်ငယ်တော့လင်းချင်းစေတယ်အဆောင်ကအိမ်ငိုက်နေပြီထိုအခါကျွန်တော်တို့အနည်းကိုအရှိန်မဲတစ်ခုချင်းကပ်လာတယ်ကျွန်တော်ကကြက်သိမ်းမှုညှင်းထသွားတယ်။ဖယားဖယား။နနာဘွားလား။အရင်မဲကကျွန်တော်ကိုချီထားတဲ့ကျိုးတွေကိုဖျက်ထောက်ပြတော့အံ့ဩရတယ်။လူတော့လူပဲ။ခမည်းဘသူလဲ။တိတ်တိတ်နေပါ။နောက်မှရှင်းပြပါမယ်။မိန်းကလေးအတန်ပဲ။ကျွန်တော်လှုပ်ရှားလို့ရှားရခြင်းအဆောင်ကိုနှုတ်ပစ်လိုက်တယ်။အဲ့တော့မြင်မြင်ဟေ့။ထူးဆန်းပွေမိန်းကလေးပင်တောအုံနဲ့၎င်းလူစိုးများနဲ့၎င်းလာလာမြန်မအပ်ဆက်ပါဘူး။ကျွန်တော်တို့အလင်းအမြန်ထွက်ခွာကြရမယ်။ထလန်းကိုရှာနေစဉ်ဘိုက်ကလေးကလမ်းပြပါတယ်။အဲ့ဒီရှေ့လမ်းသူမတန်ကကြောက်ရွံ့နေလို့တုံ့ပြန်နေတယ်။တတိထားဟဲ့လာယုံအာကိုနဲ့မိန်းကလေးညွန့်ကြတဲ့လမ်းမှာထွက်ပြေးခဲ့ကြတယ်။ထိုစဉ်တနတ်တန်နဲ့အတူကျွန်ုပ်တို့အနီးမှာခြေစံတွေဖြတ်သွားတဲ့ကိုကြားလိုက်ရကကြသိမ်းမွင်းညင်းတွေထပြီးတော့ကြပြကြရတိုင်းမင်းပြရတယ်။ကျွန်ုပ်ရဲ့နှလုံးပြူဟာဒင်းတို့ထံမှာကြံခဲလို့သာဒင်းတို့တက်တာတယ်လို့မှတ်ယူကြကုန်။လွန်လန်းကိုကြံစားရတယ်။ဝင်းကျင်ကကြတော့ကြီးများနဲ့ပြည့်နှံ့နေတယ်။လုံစွာမှကြီးမားတဲ့ဦးကြီးတလုံးကိုမြင်လိုက်ရလို့အားတက်ရတယ်။ကြည့်ခဲ့ဘူးတဲ့ဗီဒီယိုကားတကားမှအကွက်တကွက်ကိုလည်းမြင်အောင်လာတယ်။မင်းသားနဲ့မင်းသမီးဦးကြီးထဲမှာတောင်ဆောင်အတိုင်းလှစ်ချပြီးလူရိုင်းများလက်မှလွတ်မြောက်ခဲ့ပေါ့။ဘာဦးကြီးလက်မိတ်ကလေးအရက်ချက်တဲ့ဦးကြီးရှင်လူစိုးတွေကပြေးလာနေကြပြီ။ကျွန်ုပ်လည်းစဉ်းစားမနေတော့ဘူး။လာဟဲ့ဦးကြီးတဲ့ဝင်မယ်။မြင်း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 ။ကြောက်တုံးတွေကွယ်ပြီးပြေးဟာတွားပြရလို့များစွာခရီးရမတွန်လှပါဘူးကျွန်ုပ်မှာမိန်းကလေးနဲ့တပည့်ကြီးအတွက်များစွာစိတ်ပူပန်မိရတယ်မြင်မြတ်သွားပြူလိုက်လာကြပြီဘိုက်ကလေးကတွက်လက်စွာခုံဝင်လိုက်တယ်ဦးထဲမှာကျွန်ုပ်ကတုံးနဲ့စောင့်မိရဲ့မိန်းကလေးကအသက်ကလေးပဲကြီးစံတွေကဦးကြီးကိုထိမှန်နေရဘယ်အချက်များပေါက်ထွက်ပြီးတော့ကိစ္စချောမလဲလို့တွေးတောထိတ်လန့်နေမိရဲ့တုံးရောင်လုံးဦးကြီးရဲ့ရောက်တော့တစ်ဖက်ကိုစုပြီးတော့အားနဲ့တုံးလဲချလိုက်တယ်သုံးလေးချိန်ခန့်အားနဲ့ပြေးလဲလိုက်တော့အိုးကြီးဟာလိမ့်ကျအကူဆင်းသွားပါတယ်။တောင်ဆောင်ပေါ်မှာရှိတဲ့အိုးကြီးဟာတဖြည်းဖြည်းလိမ့်ကျသွားတယ်။ကျွန်ုပ်တို့ရင်ထဲမှာလည်းအီကနေဖြစ်သွားကဂျုံတုံးမကုံဖြစ်ပြီးတော့မူးနာကုံကြတယ်။တောင်အောက်ကိုရောက်တော့အိုးကြီးမှာကွဲကြေသွားပြီ။ဒီနေ့ကံမကောင်းပါလား။ဘလို့ပင်ဖြစ်ပါစေရန်သူတွေကတောင်ပေါ်မှာကြံခဲ့တည်တာဖြစ်ပါတယ်။လွတ်မြောက်အောင်ကြံဆောင်နိုင်ခဲ့သူကျွန်ုပ်ကိုအထင်ကြီးကြချင်ပြီ။အိုးရှိလို့အဲဟုတ်ပါ။ဆက်တော့ဒီနေ့ဘလို့စဉ်းစားမိတယ်လဲပြောဗီဒီယိုတကူလေးတပည့်ကြီးထူးဆန်းပါပဲဆရာတော်ရဲ့ဒီကအကိုကြီးကခေါင်းတိတ်ကောင်းနေနော်ဒါတော့ကတော့မဟုတ်ဒါနဲ့မိန်းကလေးရဲ့အမိနဲ့အဖြစ်ကကျမနာမည်ရွှန်းလာပါဒီလူစုအဖွဲ့ဝင်ကိုတန်ချောင်းရဲ့ညီမပါကိုတန်ချောင်းဟာပိုးထိပ်ပြီးတော့တလောကပဲဆုံးသွားရှာတယ်ဒါကြောင့်ကျမရဲ့ဘဝလုံးချုံမှုစိတ်မချရတော့ဘူးဒါရီစဉ်းစားမိပြီးတော့အကိုတို့ကိုကယ်တင်ခဲ့တာဩမိဘမောင်ဖားမဲ့မိန်းကလေးဖြစ်ကတနာစရာပဲကွယ်ကျွန်ုပ်အမိကမြန်ရစာတွက်ပြီးဒီရပိုက်ကလေးကို့ဘာသာကိုမိတ်ဆက်နေရပါလားတီရတာဝမ်းတန်လိုက်တာရှင်ရွှတ်လာကိုရွာကောင်းတရွာရအောင်ခေါ်သွားပါနော်မျက်ရည်လေရွေးပြောလာတဲ့ရွှတ်လာကိုကျွန်ုပ်လွန်စွာမှတနာလာခြင်းပဲစိတ်ချပါရွှတ်လာကျွန်ုပ်အတက်နဲ့လဲပြီးတော့စောက်ရှောက်ပါမယ်ကျွန်ုပ်ရဲ့တီကြီးဖြောင်းမတ်တဲ့ဂတိစကားကိုကြားလို့ရွှတ်လာရဲ့မျက်နှာလေးဝမ်းပါနေပုံကနှစ်သက်စရာကောင်းပါပြီဒါပေမဲ့အခုတော့ရွာရအောင်မှမဟုတ်သေးဘူးရွက်လာပြန်ပြီးဆွဲခံရတဲ့မောင်ဗလာကိုလူစိုးကြီးဘုံမိုးတိလက်ကနေကဲတင်ရအောင်မယ်ရှင်ဘုံမိုးတိဟုတ်လားဟုတ်တယ်ရွက်လာတတိထားပါရှင်ဒီလူကြီးကရက်ဆက်သလားကောက်ချက်ပါတယ်ကျွန်တော်မမှုရွက်လာဗီဒီယိုတွေကြည့်တာအဲဟုတ်ပါကျွန်တော်မှထက်မြက်တဲ့စွမ်းရည်တွေရှိပါတယ်မယုံရင်ဘိုက်ကလေးကိုမေးကြည့်ကြုံမယုံကြုံမင်းမမေးကိန်းပါလားပြောဘိုက်ကလေးကရင်ကိုတင်းတင်းကော့ပြီးမိုးပေါ်မှာတကြလူပြည်မှာမိုးချိုးသွားအဲမြမပြည်မှာမြန်ရစာတွက်ပြီဟာဟာအမလေးပြကျွန်တော်မပါအောင်တော့အာအုံးတိကျွေးကြတာပါအကိုတို့ရဲ့
ထိုအခါမှကျွန်တော်လည်းဟန်ကိုဘူးအနေနဲ့ဟဲ့။အုံဒီကြည်ကြမှန်းတော့သိရပေါ်ရွာလာရဲ့။ရွာလာစိတ်မြတ်တာတွေပြေးသွားအောင်လို့ကျွန်တော်နဲ့ဘိုက်ကလေးကပေါင်းစာနေရပါ။နောချင်နေပြီနောချင်နေပြီ။ရွာလာလေအကိုတို့နဲ့ပြောပါရယ်။ဒီကအကိုမြန်ရစာတွက်ပြီးတက်တေကိုလည်းယုံပါရယ်။ယုံရမှာပေါ်ယုံရမှာပေါ့။နောချင်နေပြီ။နောအန်ကြီးကိုဘွားကနေတွေ့လိုက်ရတယ်။ထို့စဉ်အမလီမိချောင်းမိချောင်းမိချောင်းကဝေးလံသေးလို့စဉ်းစားချင်ရတယ်။ရွှေလာကကျွန်တော်ရဲ့တည်ငြိမ်မှုကိုအံ့ဩနေပါတယ်။တခါကကျွန်တော်ကြည့်ခဲ့ဘူးတဲ့ဗီဒီယိုစကားများထဲမှာဇလိုက်ကတန်းစီနေတဲ့မိချောင်းများကြောပေါ်မှာလက်တစ်ပြက်ဖြတ်ပြေးပြီးလွတ်မြောက်ခဲ့ကြအောင်တတိရမိတယ်။လာကြရဲ့ရွှေလာနဲ့ဘိုက်ကလေးအသက်မသေးခြင်းငါလောက်တလို့လိုက်လို့ကြ။လူစုတွေလည်းလိုက်လာပြီ။တခြားလမ်းလည်းမရှိဘူး။စွန်စားရုံမှာတပါတခြားမရှိဘူး။ဒါပေမဲ့အဲ့ဒီလိုမိချောင်းကြောပေါ်ဖြတ်ပြေးခဲ့ခြင်းကကျွန်တော်စုံစမ်းကမ်းများမှာအသေးပွဲများတာရှိပါတယ်။ညင်တာလိုက်တာ။ကျွန်တော်ကလွန်စွာမှအံ့ဩပွေရာတစ်ဖက်ကန်းကိုရှောက်ခဲ့ချေပြီ။လာလာရောလာနဲ့ဘိုက်ကလေးလူစိုးတွေလိုက်လာပြီ။သူတို့နေရာကူးလာတော့ကျွန်တော်ကယင်ထိတ်လာချေပြီ။ဖျားတာနေရတယ်။မိเจ้าတွေကအိပ်ပျော်နေသလားထင်ရတယ်။ကျွန်တော်တို့ဟာဖြတ်တန်းခဲ့ရတဲ့ခရီးကိုအံ့ဩစွာနဲ့ပြန်ငေးကြည့်မိကြတယ်။ဆက်တော့တောလိုက်တာ။ဒီနည်းကိုဘယ်လိုစဉ်းစားမိသလဲယင်။ဗီဒီယိုတွေကပေါ်တဲ့ပြချေဒါဆိုအကိုကဗီဒီယိုဆက်လိုက်ပေါ့နော်ထူးဆန်းပါပဲဆရာတော်ရဲ့ဒါတော့ဗီဒီယိုကိုပိုင်မရှိလို့ကားစုံမကြည့်ရလို့တော်လန့်ခီကိုမှန်းစာရီရှောက်ခဲ့ကြတယ်တောင်ကတော့ငယ်များကိုအချိန်များစွာဖြတ်ခဲ့ရတယ်အင်းနိုင်တော်ဆေးပြတ်တော်ဖုံးဆို့တော်တက်ကေတော်တွေကထူချင်နိုင်ထူနေတယ်မောလိုက်တာသူတို့ကတော့မမောဘူးမမမြင်နဲ့ဟိုပြန်တိုင်ပြစ်မယ်ရေးစာလိုက်တာအကိုရဲ့မောတော့မောတာပေါ့ဒါပေမဲ့မမောဘူးကျွန်ုပ်ကရွှေလာမျက်နှာလေးကိုကြည့်ပြီးဂယုဏတက်ခဲ့ရတယ်။ဘိုက်ကလေးရေရှာချေကွာ။ဟုတ်ကဲ့ဆရာတော်။တကူလုံးကခိုင်ရိုက်ခံထားရတယ်လို့ကြိုက်ခဲလာချေပြီ။ရွှေလာကအတော်ပင်ပန်းခံနိုင်တဲ့မိန်းကလေးပဲ။ဘိုက်ကလေးကတော်တော်နဲ့ပေါ်မလာပါဘူး။ကိုဘိုက်ကလေးကလည်းကြားလိုက်တာ။ကျွန်ုပ်မေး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 နဲ့အိတ်ငိုက်သွားစဉ်ဘိုက်ကလေးကကျွန်ုပ်ကြောကိုလာကုတ်တယ်။ကျွန်ုပ်ကမျက်လုံးမဖွင့်ချင်အောင်ငိုက်မိနေတယ်။ဘိုက်ကလေးကြောကုတ်မနေနဲ့။ပါလာတဲ့ရေကိုရွှေလာကတိုက်လိုက်ဘိုက်ကလေးကကျွန်တော်စကားကိုမနာခံဘူးဆက်လက်ကုန်မြဲတာကုန်နေချေရကျွန်တော်လည်းဒေါသထွက်ပြီးတော့လှည့်အကျိဟိုက်ဘောဝကြီးပြည့်ပြည့်ရွက်လာရေရွက်လာနောက်ကိုမလိုက်ပါဘူးကျွန်တော်နောက်ကိုသာဇွရလိုက်ပါတယ်ကျွန်တော်လင်မြန်မှုကိုကျွန်တော်ကိုယ်တိုင်ပဲအံ့ဩယူရတယ်အသက်ဘေးဘီဦးအမလီပြာစူးတယ်ဒူးရင်ပင်မှာတက်မိလေချင်းကတ်တော့ပြီးသူစဉ်တရွက်များချာမှမမဲကြီးထွက်လာရအမလီပြာဝက်ဝုံဝက်ဝုံချေဟိုဟိုဘဝမဟုတ်ဘူးဘိုက်ကလေးပြဘိုက်ကလေးစက်တော့မှားမယ်တော့ဟာသေးရဲ့လင်းလိုက်တဲ့ဘိုက်ကလေးဘေးချင်းကတက်ပင်ပေါ်ရှောင်းနေလဲမသိဘူးဘဝကြီးကဒေါသတချင်းနဲ့တက်ပင်ကိုကင်လှုံနေပြီသူစဉ်ကျွန်တော်လဲအကြံတစ်ခုရကချက်ချင်းအကောင့်ထဲပို့လိုက်တယ်ဒူးရင်တီးနဲ့ပြစ်ဟိပြစ်ပြီးစက်တော့ဟိုက်လစ်ပြီးပြူပြေးဒူးရင်တီးတန်ချာတကောင်သားဘဝကြီးမခံနိုင်ဘူးသူကမှကျွန်တော်လဲတက်ပင်ချရတယ်ရွှက်လာရောဆရာတော့ဘေးပြေးလဲမသိဘူးကွာဘဝကြီးရှိမရှိတိတ်ကြမှာဆင်ခဲ့ပါရယ်ကျွန်တော်တို့နှစ်ယောက်သာရွှေလောင်စိတ်ပူပြီးတော့လိုက်လံရှာဖွေပေမဲ့မတွေ့တော့ပါဘူးဘဝကြီးကကျွန်တော်နောက်ပဲလိုက်တော့ကျွန်တော်လဲသူ့အတွက်စိတ်ချသွားတာခီးကတဖြည်းဖြည်းကြမ်းတမ်းလာတယ်ကြောက်တုံးကြီးတွေကနေရာအနှံ့ပြန့်ကျင်းနေတယ်လူစိုးပုံမူတည်ရေးထားသလိုကျွမ်းကျင်တဲ့မိုးစိုးတယောက်ကိုလွှတ်မှတာဘောင်ပလကိုရွေးယူနိုင်မယ်ကျွန်တော်ကယူထားတဲ့ငွေစရ2000နဲ့မမျှပင်ပန်းနေချေပြီရခုချိန်မသိမြင်ကတုံဖြုံပြုံနေတော့မယ်ကျွန်တော်ကရွှေလာကိုတတိယနေမိတယ်တိရတာဝမ်းတာပါတဲ့အကိုတို့ရဲ့ရွှေလာကိုရွာကောင်းတိမ်ဝင်ရှောက်အောင်ခေါ်သွားပါနော်အော်ရွှေလာရွှေလာကျွန်တော်လည်းဆွေးဆွေးမိမိဖြစ်နေပုံကိုကြည့်ပြီးဘိုက်ကလေးလည်းငြိမ်ချက်သာကောင်းလာပါတယ်ဆက်တော့ဆွေးနေပြီကောင်းနေအဲ့ဒါစိတ်တွေကရွှေလာစီကိုရောက်နေတော့တစ်ခုတ်တမျာကိုစူညံစွာကြားလာကြတယ်ဘိုက်ကလေးကြားလာကြားတယ်ဆရာတော့လာရဲ့အနားနာကိုကတ်ကြည့်ရအောင်ကျွန်တော်တို့ချင်းကပ်ပုံမှာဗီယိုထဲမှာနင်ဂျာများလို့ခြေတန်လုံးပြီးပြင်းပြန်စွာရွှေရှားပုံမယ်ဒီကောင်တွေလူရဲ့ပြန်ပြီးဆွေရုံမကတစ်တွေပါခိုးထုတ်နေပါလားဒီလိုအကောင်မျိုးတွေကလူပြည်ပုံမှာမရှိတတ်ပါဘူးအနိပဝင်းချင်းကိုအကဲခတ်တဲ့လူအရေးအယာမတွေ့ရဘူးဒီလိုနဲ့ကျွန်တော်တို့ဟာကြည့်ထားတဲ့ဗီယိုကားများထဲမှာကွန်ဖူးကွက်တွေကိုလေ့ကျင့်ထားတဲ့အတိုင်းတဟုန်တို့လှုံရှားတိုက်ခိုက်ပြရာလူစုနှစ်ယောက်မှာဘာဖြစ်သွားမှန်းသိကြရမပေါ့
ဘုံမိုးသီးနဲ့စင်္ဂလိုက်ကူနာကိုရောက်ခဲ့ကြပြီသတိထားနိုင်မှာတန်ငါကြပြီရောမယ်အဆောင်များကိုမြင်နေရတယ်သူတို့ကခက်ခဲကြမ်းတမ်းနဲ့သူတို့နေရာကိုတော်တန်ယုံလူမရောက်နိုင်လို့စိတ်ချလက်ချအမတ်မဲ့နေပုံပေါ်ပါတယ်ဘိုက်ကလေးဆရာတော့ဒန်ယူအတိုင်းသွားလို့တော့မဖြစ်ဘူးကွာကျွန်တော်တို့ဟာဖြစ်နိုင်ဆုံးနည်းလမ်းကိုစဉ်းစားကြတယ်နောက်ဆုံးမှာဘိုက်ကလေးကိုထားရခဲ့ကကျွန်တော်တို့ရောက်တဲ့စုံစားဝင်ရောက်ရဆုံးဖြတ်လိုက်ပါတယ်ဒုမတာကျွန်တော်အခက်ခဲဖြစ်နေရင်ဘိုက်ကလေးကူညီနိုင်နေမဟုတ်ပါလား။တိုင်ကူအမိုးပေါ်ကဝင်ရောက်ရင်ဖြစ်နိုင်မယ်ကွာ။အဆောင်ကအောက်မှာပဲရှိရ။အငိုက်ပေါ်ကွာ။ကောင်းနေစရာတော့သွားမယ်တတိရှိပါစေဟဲ့။ကျွန်တော်ဟာတိုင်ကူအမိုးပေါ်ကြိုးစားတက်ခဲ့တယ်။ကျန်ရည်သူဘိုက်ကလေးကကြောက်ရှာတော့မယ်။ဆက်ဆက်ဆက်တော့အောင်မြင်ပါစေ။ဗီဒီယိုကားတကားထဲမှာအာနုတောင်တက်ပုံကိုတတိရမိတယ်။လွန်စွာမအံ့ဩဖွယ်ရာကျွန်ုပ်ကမြင်းကြီးတွေကိုကျုံဝင်သွားခဲ့ကြပြီ။နောင်ခါမှသိရတာက၎င်းနေရာကလိုင်ကိုအထက်ပေါက်လူတစ်တဲ့မြေသားပေါ်ရမ်းမိခဲ့ခြင်းကြောင့်ပဲ။မြေပြူတန်ကြားတယ်။ဇေယတော်နင်ဂျာနီ၃မီတာနဲ့ကျုံငါနီမြေပေါ်မှာကျွန်ုပ်လည်းလက်ရှို့ပြီးတော့ရှော့ချလိုက်ပါတယ်။လီဟာနေတဲ့ကြာသွားခြင်းကိုအသေးအေးခံစားလိုက်ရတယ်။လူစုများရှေ့မှောက်ကြာရောက်မှာတော့စိုးလာပါတယ်။နာကျင်မှုကိုချိန်မိတ်ခံစားရင်အလင်းမြန်မြန်ပုန်းကွယ်ရတယ်။တော်ပါသေးရဲ့ဒီနားမှာလူဆိုးတွေမရှိတော့ရှင်နာအနေငယ်ထောက်လန်းပြီးတော့ရွှန်းလာကိုတွေ့ရတော့ကျွန်တော်ဝမ်းသာသွားတယ်ချောလိုက်တာနော်ကျွန်တော်ကနင်ဂျာတို့ထုံးစံအတိုင်းဘယ်ရဘလို့ရလိုက်တယ်လဲမသိတဲ့လက်နဲ့ပုံတံမဏိဆောင်းဝိုင်းချမ်းကိုထုတ်ယူပြီးတော့လူဆိုးပြစ်လိုက်ပါတယ်အမှန်မှန်အဲ့ဒီပစ္စည်းကကျွန်တော်ကိုယ်တိုင်တိုင်ကြီးတံပြောက်ဖြတ်ပြီးပြုတ်လို့ပြီးတော့ဆောင်းလာခြင်းဖြတ်ပါတယ်ကျွန်တော်လင်းများစွာရှောင်လိုက်နိုင်လို့သာကိုပြည့်စင်တဲ့ကိုဒုက္ခမများပါဘူးကျွန်တော်ကိုမြင်သွားကြပြီရွှလာမျက်နှာလေးကဝင်းပါသွားတယ်ဟဲအကိုရွှလာကျွန်တော်ကတော့ဆိုင်မနေဘူးလက်ဦးမှုကိုအရယူရတော့မယ်အလင်းမြန်ပြေးကန်လိုက်ပေမဲ့ကံများဆိုကျွန်တော်ခလုတ်တိုင်မိတယ်ဒါပေမဲ့၎င်းအရှိန်နဲ့လူစိုးမှာမိမျောသွားတဲ့အခါကျွန်တော်ဟာရွှလာလက်မှာတုတ်ထားတဲ့ကျိုးတွေကိုဖြေးပေးလိုက်တယ်ရွှလာကိုပြန်ကယ်ခွင့်ရတာပဲထွက်လာစဉ်လူစုတဦးတွေ့ပြီးတော့တနတ်နဲ့ပြည့်ရကံကောင်းထောင်းမှစွာကြီးစန်းကကျွန်ုပ်နဲ့ရွက်အနီးမှဖြတ်သွားတယ်။လူစုကကျွန်ုပ်ကိုသာမဲနေစဉ်ရွှန်းလန့်ကကြောက်တုံးကြီးနဲ့ပြစ်ချလိုက်ရာကျွန်ုပ်တို့ကတကန်းဝင်တကန်းထွက်လှင်မြန်စွာရှာချပါတယ်။ဘုံမိုးတိရဘေကိုရောက်နေတယ်လေ။မောင်ဗလာရော။ဝင်လိုက်ထွက်လိုက်နဲ့နောက်ဆုံးမှလူရမရောက်ဘဲနဲ့ကုပါဝါကိုသာပြန်ရောက်ခဲ့ပါတယ်။ဆရာတော်မောင်ဗလာကောဗျာမတွေ့ခဲ့ဘူးကွာငါလေးနှံအောင်ရှာရပဲ။စစောအတနဲ့တန်တချက်ကြလို့ပက်တရောင်လှည့်လာတဲ့ရဲတွေနဲ့တိုးပြီးအခုပဲရဲတွေကိုယ်တွေဝင်သွားပြီပြောကျွန်တော်တို့ပုံနေလို့လွတ်တာဘုံမိုးတိတော့လွတ်သွားပြီပြောရဲတွေမလာခင်လေးပဲမြင်းနဲ့ဒုံဆိုင်ထွက်သွားတာထို့အခါကျွန်တော်လည်းချက်ချင်းပဲမြေကိုကုန်းနားထောင်လိုက်တယ်အလိုဘာလို့ကုန်းနေရလဲဆရာတို့ရဲ့တရုတ်တိုင်းကားတွေမှာရန်သူရဲ့မြင်းခြေတံကိုဒီလိုပဲမြေနားကနားထောင်လို့ရှိရမဟုတ်လားကွာတရုတ်တိုင်းကားတွေမှာရန်သူရဲ့မြင်းခြေတံဒီလိုပဲမြေနားကပ်ပြီးတော့နားထောင်နေရှေ့မဟုတ်လားထူးဆန်းမှာပဲဆရာတို့ရဲ့အခုဘာတန်းကြတော့ခြေငိမ့်မနေတဲ့မင်းရဲ့ခြေတံပဲကြားတယ်ရွှန်းလာကြမပြော gain ပြောနေရကြတယ်ကျွန်ုပ်လိုက်သွားမယ်ဘိုက်ကလေးနဲ့ရွှန်းလာနေရကြအောင်ဖြစ်ပါမလားကိုဘုံမိုးတိရတိတ်ရဆက်တာရွှန်းလာရဲ့စိုးရိမ်ပူပန်လာတဲ့မျက်နှာကလေးကကျွန်ုပ်တသက်တာမင်းရဲ့ဆရာမရှိပါဘူးဒီလိုနဲ့လူစိုးဘုံမူတီနောက်ကိုခြေရခံပြင်လိုက်ခဲ့ပါတယ်။ဒါပေမဲ့သူကမြင်းနဲ့ကျွန်ုပ်မှာခြေချင်းဘဲမှလာပြီးတော့ပြနိုင်မှမလဲ။ညရစာတက်ပြီးလာပြီးလွယ်ကျိုးစီးပြီးသွားတယ်။ထိုမှတဆင်ပြုတ်ကြတော့ထူဆန်းအံ့ဩဖွယ်ရတော်မြင်းရင်တကောင်ပေါ်တက်တဲကြပါတယ်။တော်မြင်းရင်ကကြောက်အားလန့်အားနဲ့အတော့နှင်ပါတယ်။ကျွန်ုပ်ကမြင်းလေဆံမွေးပပအောင်အမိရဆောက်ကရင်ပြုတ်မကြအောင်အထူးအားထုတ်ရတယ်။ကံလျော်စွာအဲ့ဒီတော်မြင်းရင်ကဘုံမိုးတိစီးသွားတဲ့မြင်းမောင်သဘောကျပြီးပြေးလိုက်နေခြင်းဖြစ်ကြောင်းမကြခင်မင်းကျွန်ုပ်သိရတယ်။ဒုက္ခဒီကတော့ဘေးရလဲ။ဘုံမိုးတိကကျွန်ုပ်ကိုလှည့်ပြီးတနက်နဲ့ပြစ်ပါတယ်။သူတစေသူတနက်မှာလှုပ်ရှားနေတဲ့မြင်းကြောင့်လူရမရောက်ပဲတချီမှာတော်မြင်းရင်ခြေထောက်ကိုသာထိမှန်တယ်လို့ဆိုပါတယ်။တော်မြင်းရင်ခြေထောက်ခေါက်လဲတော့ကျွန်ုပ်မှဂျုံးပြစ်ပြီးဘုံမိုးတိမြင်းပေါ်ကိုခွာရက်ကြခဲ့တယ်။အဖြစ်ပြက်တွေကဗီဒီယိုစကားတွေရလို့ဖြစ်ပျက်ခဲ့တယ်။ကျွန်တော်ဟာဘုံမိုးတိရဲ့တနက်ကင်လက်ကိုအမိအရာဆုပ်ကင်ပြီးတော့လိမ့်ချလိုက်တော့ကဲ့ကွာရုံရင်ကန်ရင်မြင်းပေါ်မှာလိမ့်ချကြတယ်။လုံရင်ထွေရင်တောင်ဆောင်တစ်ဆောင်လိမ့်သွားတယ်။
အလေးရတဲ့သူကအထက်မှာကျွန်ုပ်ကအောက်မှာကုသကံများမကောင်းပုံနဲ့ဘုံမိုးတီးရအားရပါရပြုံးပြီးကျွန်ုပ်လေဘင်းကိုစိတ်ရှိလက်ရှိညှစ်ချေရဘုံမိုးတီးရအားရပါရပြုံးပြီးကျွန်ုပ်လေဘင်းကိုစိတ်ရှိလက်ရှိညှစ်ချေရကျွန်ုပ်မှာမျက်ဖြူဆိုင်မတဲ့အသက်ရှူကြက်ပါတယ်ထို့စဉ်ခွက်ကနေအတန်ကြားရပြီးဘုံမိုးတီးကောင်းမှတွေးရပန်းထွက်သွားကကျွန်ုပ်ကိုပေါ်လဲကြသွားတယ်ဘုံမိုးတီးဟာထွန်းထွန်းလူးနေချေပဲကျွန်တော်တို့နှစ်ယောက်သာလိန်စင်းခဲ့ရတောင်ဆောင်မှာပြေးကြတဲ့ကြောက်တုံးကြီးဟာဘသူ့ကောင်းကိုမိတ်ဆက်ခဲ့ခြင်းဖြစ်မလဲကျွန်ုပ်သာအပေါ်စီးရခဲ့ရင်တော့မတွေ့ရတော့ပါဘူးတကယ်တော့ဘုံမိုးတီကောင်းကိုအပေါ်မှာပြုတ်ကျလာတဲ့ကြောက်တုံးနဲ့မိတ်ဆက်သွားခဲ့ခြင်းဖြစ်ပါတယ်ဘုံမိုးတီမောင်ပလောက်ဘဲမှာချုပ်ထားခဲ့လေဒီတက်တာလေးထဲမှာရှိရှိဘုံမိုးတီကကောင်းမှာဒဏ်ရာရင်းနဲ့ခရောင်ချောက်ချားဖြစ်နေပြီထင်တယ်ကျွန်ုပ်အကြိမ်ကြိမ်အထက်ထက်မေးလို့အဲ့ဒီတက်တာငယ်ကလေးကိုသာညွန်ညွန်ပြနေလို့ကျွန်ုပ်လဲလမ်းညွန်အညွန်ကိုကောက်ယူဖွင့်ကြည့်လိုက်တော့ကျွန်ုပ်မျက်လုံးတွေဝိုင်းကျယ်ပြုတ်ဆက်သွားတယ်။ဘုံမိုးတီးရဲ့အကျွေးစင်းရင်မယ်လူစုံးမှလည်းအကျွေးနဲ့ပါ99ရာခိုင်နှုန်းလောက်အကျွေးမကင်းဘူးပြောသူအကျွေးကျွန်ုပ်များဆက်ခန်းကျင်တော့လားထူးဆန်းပါပဲဆရာတို့ရဲ့ဘုံမိုးတီးကတတိလက်နဲ့ချေပြီးဘိုက်ကလေးရွှဲလာတဲ့ရဲတွေရောက်လာကြတယ်ဆက်တော့မောင်ပလောက်ကူထဲမှာတွေ့ပြီးပြောမင်္ဂလာစကားကြလိုက်ရလို့ရှင်ထဲမှာချမ်းမြေသွားတယ်ရည်ရွယ်ချက်အောင်မြင်ခဲ့ပြီးစိတ်ပူလိုက်တာအကိုရဲ့ကျွန်တော်လဲရွှဲလာအောင်စိတ်ပူတယ်ငါကြာမပူမောင်ပလကနမဲနဲ့လိုက်ဖက်လာတယ်ရှုလို့ပိန်ပိန်နဲ့ဖြစ်ပါတယ်ဒီလိုနဲ့ကျွန်တော်တို့အောင်မြင်စွာပြန်ခဲ့ကြတယ်ဗီဒီယိုစကားတွေပြီးကနေလဲဒီလိုပဲကျွန်တော်တို့တောင်းတောင်းဖြတ်ဖြတ်ကြိုးဆိုကြတယ်တွပီမြန်ရစာတွပီသူရဲကောင်းတွပီမုတ်ဆိုးကြော်ကြီးတွပီရွာသားများနဲ့အတူကိုကျော်စာမေခန့်ကဝမ်းသာအားရစွာလက်ဆွဲနှုတ်ဆက်ကြတယ်ဇက်တော့တတ်သားလေးမောင်ပလရောကျွန်ုပ်ကများစွာအရေးမကြီးလာတဲ့အမှုတစ်ခုကိုဆောင်ရွက်အောင်မြင်ခဲ့ဟန်မှန်ပြည့်နဲ့ပါပြီကိုကျော်စွာဟောရီမှာဟန်ကတော့တင်းပါဗျာကိုကျော်စွာနဲ့မေခါကမောင်ပလကိုအာပါတရာဖတ်ပွေကြတယ်အမလီမတည်လို့ပြန်တွေ့ရတဲ့အမိသားလေးရဲ့ကျွန်ုပ်ကကိစ္စတစ်ခုအောင်မြင်ခဲ့ပြီဖြစ်လို့စိတ်ချမ်းမြေ့ရတယ်ဆရာတို့ကအထူးကျေးဇူးတင်ပါတယ်ဗျာမေခါရေကျန်ငွေ၈000ကိုကတော့လိုက်လေမေခါကကျွန်ုပ်ကိုငွေကတော့တယ်ကျွန်တော်ဖို့ငွေကများစွာအရေးမကြီးလာအောင်စုံစားကန်အောင်မြင်ဖို့ရန်သာအရေးကြီးတယ်။ရွာလာတဲ့ဘိုက်ကလေးလည်းကျွန်တော်ကိုကြည့်ကပျော်ရွှင်ကြတယ်။ထိုချိန်ရွာသားတွေကနောက်လဲကြည့်ပြီးတော့ကြပြကြရဘေးကိုရှဲသွားကြတယ်။ဖေဖေဆရာတွတ်မဟေတီလာနေပြီ။ကုကုတွတ်ပြောင်းနေပြီကြားလို့ထမင်းဦးတန်းလန်းနဲ့ပြေးလာရတာစိတ်ပူလိုက်ရတာကုကုတွတ်ရဲ့။မသိမြင်ကကျွန်တော်ကိုစိတ်ပူတယ်လို့ဆိုပေမဲ့သူ့မျက်လုံးတွေကဘိုက်ကလေးလက်ထဲမှာငွေစက်ကူများတာစိုက်ကြည့်နေတယ်။ကျွန်တော်ဖြစ်ကိုကြည့်ပြီးရွှဲလာမျက်နှာလေးညှို့လျသွားတယ်။သူမကကျွန်ုပ်မှာမဟေတီရှိပြီသားဆိုတာကိုသိသွားပြီ။မသိမြင်ကငွေယူကထွက်ခွာသွားတယ်။ကျွန်ုပ်လိုတီတီခန့်ညာပြီးအောင်မြင်ကြောချမ်းသူမကမသိမြင်လိုမလှမပါမိမမျိုးနဲ့ရခဲ့ခြင်းကိုရွှဲလာစိတ်မကောင်းဖြစ်နေပါသလား။ကံကြမ္မာဘူးစာလို့သာရုံးမယ်ဖွဲ့ရတော့မယ်။ရွှဲလာမျက်ရည်အဝေးသားနဲ့အကူဟာမိမရှိအောင်ရွှဲလာမပြောဘူးနော်။မိနေတဲ့ရွှဲလာရဲ့။ဟင်ကိုမိမတော်မိရတယ်လို့မိပြချင်တာကြာပါပြီရွှန်လာရဲ့မမမြင်ကိုမိချင်အောင်စောင်းတာပြန်တိုင်မယ်ရွှန်လာကမျက်ရည်အဝေးသားနဲ့ရွှန်လာအမျိုးတွေရှိရာကျုံပိုင်းရွာကိုသွားနေတော့မလို့နော်အကိုကျွန်ုပ်ကမချိသောနှလုံးသားနဲ့ရွှန်လာအတွက်စီစဉ်ပေးလိုက်ရတယ်ရွှန်လာကိုကျုံပိုင်းချင်းရွာကိုလှင်းနဲ့ပို့ဆောင်မဲ့သူရှာရာမဆိုင်မတော့ပဲလူပြိုကြီးစောတင်မောင်ကတောင်းယူလိုက်တယ်ကျွန်တော်ပို့မယ်ဟင်ငါမေမျိုးစေးုံတင်ရတော့ငါတော့ तू မပို့နိုင်အောင်အရန်ညံ့တာဒါတော့မျိုးလင်းချက်ပေါ့ဗျာရွှလကမျက်ရည်အဝေးသားနဲ့လှဲပေါ်ပါသွားချေပြီကျွန်ုပ်ကလူပြိုလူလို့စောတင်မဘဝကိုအားမကျစဘူးအားချမိတယ်အိမ်ပြန်လန်းတခြားမှာမသိမြင်ကိုသာအလူလူနေဒေါသထွက်လာရှာပါတယ်ဒီနေ့ကံမကောင်းပါလားထိုစဉ်ကလေးလူကြီးတွေကကျွန်ုပ်စီဝမ်းသာအားရဖင်းလာပြီးတော့အော်ဟစ်အားပေးကြပါတယ်စုံစမ်းကြီးမှနိုင်ငံအဝဖိတ်ဖိတ်တော်အောင်ကြော်ကြားလာတဲ့ကျွန်ုပ်အကြောင်းကိုမြန်ရစာတွေ့ပြီးအဖြစ်မောင်ဆက်စုမသိမြင်ပြမတ်သူဘိုက်ကလေးပြေကဘာကျော်ငူလိုင်တို့ကတဒံလောက်တရုတ်သူအောင်ရိုက်ကူးထုတ်လုပ်တဲ့ရရစာတွက်ပြီးစွန်စားခမ်းများဗီဒီယိုခွေကျွန်တော်တို့ကြုံတိုင်းရွာမှာပြသနေခြင်းကြောင့်ဖြစ်ပါတယ်ရရစာတွက်ပြီးစွန်စားခမ်းများဗီဒီယိုခွေကျွန်တော်တို့ကြုံတိုင်းရွာမှာပြသနေခြင်းကြောင့်ဖြစ်ပါတယ်ဆက်လက်ပြီးတော့ရရစာတွက်ပြီးဓမြဘူတန်ခဲဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မူဦးချခါစားဆိုပေမဲ့ရာတီဥရုမှာလွန်စွာမှတာယာလာပါတယ်အဲ့လိုအင်မတန်ကောင်းလာပါတယ်
တပိမဲ့မသိမရင်ငါစိုးထိုးတန်ကထုံးစံအတိုင်းပေါ်လာတယ်။တော့ကတပိတော်ရဲဝင်တော့လေ။ကျွန်ုပ်တို့မှာထမင်းချမ်းခဲကိုရှူပြီးဒေါ်ဘူးမှအကျော်တဲမှာအကျော်နဲ့စားပြီးရိုးမကိုထွက်ခဲ့ရတယ်။နေရစာတပိလာပြီးဟဲ့ဘိုက်ကလေးလဲပါတယ်နော်။ဆရာတော့ဟိုရောင်းကလိုကြားရရှိလို့ကတော့တကောင်လောက်ရရင်တနေ့စာအင်းစည်းရပြီဗျ။အင်းပေါ့လွမ်းစရာလေးတွေ။ကျွန်ုပ်တို့လည်းစိတ်ကူးကိုစီနဲ့ရွာအပြင်ကိုထွက်ခဲ့ကြတော့မိုးရနံ့လေးတင်းတင်းနဲ့လူကိုလမ်းဆန်းစေတယ်။ရွာပြင်ကိုရောက်ပြီးရိုးမတော်အဆက်ကိုရောက်ချိန်မှာရွာရဲ့ဝါကုံတွေကိုတောင်းစိန်တွေတွေ့ရတယ်။ဟာဆရာတွတ်စီကိုအခုလာခဲ့တာ။ဘာကိစ္စလဲ။မနက်ကဝီလီဝီလင်းမနေ့ကခုတ်ထားတဲ့ဝါတွေတွားကြည့်အား။ကြားချင်ရာကိုတွေ့လို့ဗျ။မဖြစ်နိုင်လား။ကျွန်တော်လက်လက်ဆက်ဆက်ကြီးတွေ့ခဲ့တာ။မယုံရင်လိုက်ကြည့်မဝေးဘူးဒီနားတယ်။ကောင်းပြီလေရှေ့ရသွား။ဒီမှာကိုတောင်းဆိုင်တစ်ခုတော့ပြောမယ်။ကျွန်တော်တို့ရိုးမတော်မှာကြားမရှိတော့ဗျ။ဟာ။တကယ်ကြားချင်ရတယ်ပါဗျ။အင်းပေါ့လေ။လိုက်ကြည့်ရတာပေါ့လေ။တကယ်လို့ကြားဖြစ်နေရင်တော့ဝမ်းသာစရာပေါ့။ရုံစမ်းပါဗျာ။ကြားချင်အောင်ကြုတ်သိပါရယ်။ဒီလိုနဲ့ရိုးမတော်ဆက်ကိုရောက်တာနဲ့ကြားချင်ရများကိုစတင်တွေ့ရှိရတယ်။ဟိုင်ဟုတ်ပါ။ကြားချင်ရကွာ။ကိုတောင်းဆိုင်ပြောတာမှန်နေပြီ။ကျွန်တော်မှာကြားချင်ရကိုတွေ့လိုက်ရလို့ရူးမတော်အတွက်ဝမ်းသာသလိုစိုးရိမ်မှုလည်းပေါ်ပေါက်လာရတယ်။ကြားရည်ရဲ့စားခြင်းစားကြံတွေကိုစားတောက်တဲ့ခွေးအများလည်းတောင်းကျနေရောမယ်။ခွေးအတွေကအုပ်စုများရင်လူကိုအန္တရာယ်ပေးနိုင်တယ်။သူတို့ကကြားတို့ကိုအထုထောင်လုပ်ပေးသူများပဲ။ထိုကြားမျိုးရူးမကိုပြင်ရောက်လာရင်လူတွေအသက်အန္တရာယ်လည်းလွန်စွာစိုးရိမ်စရာမဟုတ်လား။ဆက်တော့ကြကြကြားကိုကြောက်တယ်။မိမမို့ဆူးမှဖြစ်ဖြစ်ဖြစ်သွားမယ်။တိတ်ဆန်းကိုတောင်းစိန်ကြားဆိုတာတော့မဖြစ်နိုင်ဘူး။ကြားဆိုတာတကောင်နဲ့မနေဘူး။သူ့မှာအုပ်စုရှိတယ်။ကျုပ်အတွေ့အကြုံရဆိုရင်ကြားတွေဟာရိုးမအနောက်ဘက်ဟူကောင်းတောင်ကြားဘက်ကိုရွှေ့သွားကြပြီ။ဒါပေမဲ့ပြန်အလေလိုင်းရော။ကဲပါဗျာ။ငင်းခုန်မနေနဲ့ရှာကြည့်ရပေါ့။တွေ့အောင်ရှာပါဗျာ။ကျုပ်ဟာရိုးမတော်ထဲမှာဝါခုန်နေရတာဗျာ။အားကိုးပါရဲ့။ကဲပါကလေး။ဒီချေရဘယ်တိရောက်လာတယ်လဲ။မင်းပြေးကြည့်စမ်းကွာ။ကောင်းမင်း။အကြာမီဘိုက်ကလေးပြန်ပြေးလာတယ်။ဆက်တွေ့ချီယာကမဝေးဘူးဗျာဟိုရှေ့ဟာတောအုပ်ထဲမှာဟေးအဲ့ဒီတောဆက်မှာပဲကြားချီယာတွေထပ်တွေ့သေးတယ်အဲ့ဒီမှာဒီကံခိုးနိုင်သေးရင်နော်ကောင်းပြီမင်းတို့နောက်ကလိုက်ခဲ့ကြမကြာမီအဲ့ဒီတောအုပ်အတွင်းမှာလမ်းရှောင်နေတဲ့ကြားကိုထင်းထင်းရှားရှားကြီးတွေ့လိုက်ရတယ်အိုးမတွေ့ရကြပေါ့ကြားကခဏရက်ပြီးတောကလေးအလင်းမှရွာသားတွေဖြတ်တန်းသွားကြတယ်တောလမ်းလေးကိုငေးကြည့်နေတယ်အဲ့ဒီနောက်ထိုးကြားမှာကောင်းလေးတရရနဲ့ထိုလမ်းလေးကိုကတ်သွားတယ်။ပြင်တော့အပိုင်မယ်။ဒါပေမဲ့တောရဲ့ဥပဒေအရပြစ်လို့မဖြစ်တော့ဘလို့အရှင်ဖမ်းရမှာမလဲ။ထိုကြားရဲ့လမ်းလျှောက်ပုံကတခြားကြားများလို့မဟုတ်ဘူး။ကိုကိုလိန်ပြီးတင်မကိုနောက်ပြေလျှောက်ပါတယ်။ပိုဆိုးတာကမတ်တရရပြီးခုံးဆွားခုံးဆွားလဲလျှောက်သေးတယ်။တခါတည်းရမြောက်ဝင်များလို့လျှောက်တယ်လို့လျှောက်သေးတယ်။ဟာပုံကကြားမဟုတ်ဘူးမြောက်ဖြစ်နေပြီ။ကျွန်တော်လဲတနက်ကိုအသင့်ကင်ပြီးအနောက်ကနေလိုက်ချောင်းတယ်။ချုံတော်ရဲဝင်ပြီးတေးတောင်းပေါင်နေတည်းကြာဒီလိုသေးမပေါက်ပါအောင်ကျွန်တော်မှာကြားပေါ်တန်ရဝင်လာလို့တနက်နဲ့ထိုးချိန်ပြီးတနက်မောင်းခလုတ်ကိုကျဉ်လောင်စွာတင်လိုက်တယ်ကြားမှာတနက်မောင်းတင်တန်းကြောင်ခေါင်းနှစ်ပန်းကြီးသွားပုံရတယ်တုံလို့ခြောက်ခြားသွားပုံလည်းရတယ်ဟိုက်အန်ဒီရဲ့ထိုကြားမှာကျွန်ုပ်ဘက်ကိုလက်ကြည့်ပြီးအန်အောထိတ်လန့်သွားပုံလည်းရတယ်အဲ့နောက်ကျွန်ုပ်ဘက်လက်မန်းဖီကဟိမ့်လိုက်တယ်ကြားဟိမ့်တန်ကထိတ်လန့်ပွဲမရှိဘူးကျွန်တော်မှာကြားကိုကြည့်ပြီးတွေ့ကနေဖြစ်သွားတယ်။ဒီကြားဘာကြားပါလဲ။လူကိုမတွေ့ရကြားလို့ကြောက်နေရောလားဟ။ကြားမှာခြာကနေလှည့်ပြီးတောအတွင်းမှာရေမြောင်းတင်းကိုဝုန်းကနေခုံချပါရယ်။ရေမြောင်းမှာတိမ်နေလို့ထင်ရပေမဲ့လူကြီးတစ်ရက်ကျော်လောက်နှစ်မှန်ကျွန်တော်သိရဲ့။မကြာမီရေမြောင်းတဲ့ကိုမြုပ်သွားလိုက်ပေါ်လာလိုက်နဲ့ကြားကမြတနာစပွဲဖြစ်နေတယ်။ထိုကြားမှာရေမြောင်းထဲမှာမြုပ်ချေပေါ်ရေဖြစ်နေပြီ။နောက်ဆုံးအာကုံရုံးပြီးတော့ညောင်နှပေးကိုခေါင်းပေါ်လာတယ်။ကျွန်ုပ်မှာဟင်းကောင်ကိုပြစ်ချင်ပေမဲ့တတော်စီကံထုတ်ထားလို့ကြားကိုမပြည့်ရဘူး။ချောင်းလန့်ပြီးတော့အပေါ်ကိုထောင်းပြစ်လိုက်တယ်။ကြားမှာတနက်တန်ကြောင့်ချောင်းလန့်ကမြောင်းအတွက်မှအတင်းရုံးကပြေးထွက်သွားတယ်။ထိုအချိန်မှာဘိုက်ကလေးနဲ့ကိုတောင်းစိန်တို့ရောက်ရှိလာတယ်။ငါတနားလို့ဒင်းလွတ်သွားတယ်။စောရကတက်မနေနဲ့ကိုတောင်းစိန်အရေးကြီးတာကကြားတွေ့ဖို့ပဲမဟုတ်လား။ကဲကြားတွေ့ပြီမဟုတ်လား။ကျုပ်ကပဲလိန်ညာပြောနေတယ်လို့ပဲကျွတ်တူကလည်းကြားထွက်ပြေးရနောက်ကိုအပြေးလိုက်ကြတယ်
จ้าก็ใช้เมียงในปิ้วจ้าลูกแต่ยังยาทาปงยาเลยจะโน้เลยเปลี่ยนรอยทูจ้าเอเชียกูจีไลบาร์เลยการสู้รักกาจ้าเปลี่ยนแล้วมาช่วงในเมียงสีลูกเชียมันเมียมาอูเสียจ้ะที่ก้าวหมอนี่เลยแต่ยังเลยยาทาเราเอาไว้จีมันเปลี่ยนเอาแต่เนี่ยมาเอาหนีมาเว้ทัวร์ใครแต่เป็นเอามาที่แต่ตะคุกูจ้าเลยยาเลยเสียจ้ะทัดทาเอาเด็กกว่าที่ก้าวดีเลยมาเว้ใช่ไหมจะโน้เลยแต่เป็นกูไปรอช่องจีไลเด้ Hello, cô suy cha vả là. Tính à mất đây bị rồi, lulu hô chi tí chi nè. Cô suy cha cả xin nào tàu mèo bao nguyên trình ở kê khả nè. Chân nào tân nắp bỏ ngủ lấy cháu là nè bóng xa rè. Tu cha mà thô nên chấp bóng xa rè. Tu yê bê cháu mà nà chê nè bóng xa rè. Tu yê giảm nhá chá nè ở tu yà rè. Ê nà cô suy cha mà mất đây bị, tu gá ngủ lấy cho lại nhá. Sẽ đó, sẽ đó. Sẽ đó thà, tâm nhá bố tàng nghe mẫu là. Hốc bạ. เสียดเพื่อการลูชินี่กว่าจะลงมาตั้งแต่ในทูเชนไหนเด้ไปกันเลยกับทีมยองในเชิงทายนี่มันลงในแตงเก้ลูกตาในงาเปี้ยเหม็นแม่มีหาไม่ใช่สิ่งใดเลยเสียทีมยองใต้เนี่ยจ้าวิมีอลูชินี่อะไรจ้าวิมีปลาลูกคุณลูกจ้าหันสังเกตอะไรพี่ว่าสั้นแตงเก้โอ้ทีลูกบ้าทีนี้เจ้านายว่ากาคู่ผู้ถังเท่าชายอยู่ว่ากูน้าผู้ตัวเฉยเมลูแต่ที่หาทารุจ้าวิโยงงาปี ตัวรู้ลายจ้าลูกเชิงชาวพี่รอตัวรู้ทวีปยิงวิริชูไม่รู้สึกกูทาระเสร็จจ้ะที่ก้องอัตโตอาจารย์ประเสริฐเก่าไม่เปลี่ยนเนาะเกะกูต้องเสียชัวกูอเมียนพี่พี่รู้เรื่องข้อละเกะจะดูตัวพันละเกะไหมตัวเบาเบาไปตัวเบาเบาไปโอ้จ้าจ้ารู้จ้าว่าละให้เก่าแต่งเกะมันเปลี่ยนแสนผู้ทองเสียงงูยูไม่สุดละมันเพี้ยนเอาผู้ทองจะมาปาลามิติโลไม่อันลิตต์ต้องผู้จะนำหกละมาจ้ามียูอาตาริตัวตาโกซีเนอพี่ลอยยาวสีลาจ้าเร ที่จะมีแต่เกี่ยวชากว่าทุกอย่างตาเพลียวชวนน่าเลยกว่าแต่จีบ้าสิขยี้ตัวนี่โลอานุลักกูเอียร์จะนกูรอแต่จีอาสุชามาบ้าอุตบีขมิ้นอามูชีดีเนาะกวางพิวงาเก่งงาอารีเวนแพนในอามูเลยตากระดงลงโลผู้รองยามาในเลวีงุยเลมิยาเทนอมาตีโลลงมีราวาโลเต้ามันทาราแต่จีเนจ้า ประเดี๋ยวเช้าน้อยจะมาเรียนชั้นยานี้แสดงความยิ่งใหญ่กับเต็นท์เสบียงมาพิบารีอากุลมีอาบีน่าเสน่ห์ตัวเล็กจีจูมีอาเจตมาเรียนเช้า